ဆက်လက်ပြီးပရိသတ်များနောက်ထပ်သတင်းကြောင်းတစ်ခုကိုတင်ဆက်ပေးချင်ပါသေး။ဒါကတော့အင်္ဂွေနောက်ဆုံးလေးပွဲဆက်နိုင်ပွဲပြတ်ဆုံးခဲ့တဲ့မန်ယူအသင်းဆိုတဲ့သတင်းကြောင်းရပါ။နီးပြမော်ရီညိုလက်ထက်မှာဆိုရင်တော့ပရီးမီးယားလိပြိုင်ပွဲမှာရလဒ်တွေကောင်းဖို့အတွက်ပေါ့နော်။ရုန်းကန်နေရတဲ့မန်ယူအသင်းအနေနဲ့ကတော့ပွဲစဉ်73မှာဆိုလို့ရှိရင်ဝက်ဆမ်အသင်းနဲ့တကိုးစီတေချာခဲ့တဲ့ပွဲစဉ်အပါအဝင်ပေါ့နော်။အင်္ဂွေနောက်ဆုံးပွဲကတော့ဒါလေးပွဲဆက်ထိနိုင်ပွဲပြတ်ဆုံးနေခဲ့တာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်တင်းကခုဆိုရင်ပေါ့နော်။ဒီနေ့ရာသီမှာနီးပြဖြစ်တဲ့မော်ရီညိုလက်ချက်မှာရလက်ကောင်းကြီးရရှိဖို့အတွက်ရုန်းကန်နေရပြီးတော့အသင်းအတွက်ဒါတည်ငြိမ်တဲ့ကစားဟန်ကိုလည်းလက်ရှိအချိန်ကြီးပေါ့နော်တိဆောက်နိုင်ခြင်းမရှိသေးတာကိုလည်းတွေ့ရပါတယ်မန်ချက်စတာယူနိုက်တက်အသင်းဟာဆိုလို့ရှိရင်တော့ဝက်ဆမ်အသင်းနဲ့ကစားခဲ့တဲ့အင်ဂွင်းပွဲစဉ်မှာနိုင်ပွဲရယူနိုင်ဖို့အတွက်အဓိကကစားသမားအစုံအလင်နဲ့ပွဲချွတ်ကစားခဲ့ပြီးတော့အတန်းဆင်းဆုံးအတွင်းကိုမရောက်ရှိအောင်ရုန်းကန်နေရတဲ့ဝက်ဆမ်အသင်းဟာဆိုလို့ရှိရင်လေအဝေးကွင်းမှာအဓိကကစားသမားအစုံအလင်နဲ့ပွဲချွတ်လာခဲ့ပါတယ်။မန်ယူအသင်းအနေနဲ့ကတော့အင်ဂွင်းမှာရှင်းလင်းကစားခဲ့ရတာဖြစ်ပေမဲ့လေဝက်ဆမ်အသင်းရဲ့ဒီမမာထန်ထန်တုတ်ပြန်ကစားခဲ့တဲ့ပုံစံတွေကြောင့်ဆိုရင်ရလက်ကောင်းရရှိဖို့အတွက်ရုန်းကန်ခဲ့ရပါတယ်။ဒါအပြင်ဦးဆောင်ကိုကိုလေဝက်ဆမ်အသင်းကအဆင့်တင်တွင်းယူနိုင်ခဲ့ပြီးတော့ပွဲချိန်2မိနစ်မှာဆိုရင်တော့ပါရက်စ်ရဲ့ဖန်တီးဒီဖန်တီးပေးပို့မှုကနေပေါ့နော်စာခိုကပြန်လည်တွင်းယူခဲ့ပြီးတော့မန်ချက်စတာယူနိုက်တက်အသင်းအနေနဲ့ကတော့ခြေပကိုပြန်လည်ရရှိခဲ့ပါတယ်မန်ယူအသင်းအတွက်ခြေပကိုဆိုလို့ရှိရင်တော့အီဗရာဟီမိုဗစ်ကပွဲကစားချိန်27မိနစ်မှာပေါ်ပါရဲ့ပေးပို့မှုကိုခေါင်းတိုက်ပြီးတော့တွင်ယူခဲ့ပါတယ်။ဝက်ဆမ်အသင်းရဲ့ပွဲစဉ်မှာဆိုရင်တော့တရားလဲရရှိခဲ့တဲ့မန်ယူအသင်းအားဆိုရင်စတုတ်စီးတီးအသင်း၊ဘန်လီအသင်း၊အာစနယ်အသင်းတို့နဲ့တရားချခဲ့တဲ့ပွဲစဉ်တွေအပါအဝင်အင်ဂွင်းနောက်ဆုံးလေးပွဲဆက်နိုင်ပွဲပျောက်ဆုံးခဲ့ပါတယ်။မန်ယူအသင်းအနေနဲ့အင်ဂွင်းလေးပွဲဆက်နိုင်ပွဲပျောက်ဆုံးထားတာအပါအဝင်နောက်ဆုံးရှင်ပြိုင်ကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်9ပွဲမှာနိုင်ပွဲတစ်ပွဲသာရရှိပြီးတော့တစ်ပွဲရှုံးနေခဲ့ပါတယ်။တရေကတော့9ပွဲအထိတရေရလက်ထွက်ပေါ်ခဲ့ပါတယ်။မန်ယူအသင်းအနေနဲ့အခုလက်ရှိပွဲစဉ်73ပွဲရှင်ပြိုင်စားပြီးတဲ့အချိန်မှာဆိုရင်တော့နိုင်ပွဲ9ပွဲတရေ9ပွဲနဲ့3ပွဲဒါရှုံးပွဲအနေနဲ့ကြုံတွေ့ပြီးတော့ရမှတ်ကတော့ရမှတ်20နဲ့အဆင့်ရည်တည်မှုအဆင့်6နေရာမှာရည်တည်နေရဖြစ်ပါတယ်။မန်ယူအသင်းအနေနဲ့အခုဒီဘက်အတွင်းမှာပွဲစဉ်2ပွဲရှင်ပြိုင်စားဖို့အတွက်ရှိနေပြီးတော့ Capital One Plus Semi-final အဆင့်ပွဲစဉ်ဖြစ်ဆိုလို့ရှိရင်တော့ဒီဇင်ဘာလ1ရက်နေ့မှာဒါရှင်ပြိုင်ကစားမယ်ဒီပွဲစဉ်ကတော့ဝက်ဆမ်အသင်းကိုအင်ဂွင်းမှာလက်ခံရှင်ပြိုင်ကစားရမှာလေးဖြစ်ပါတယ်ဒီဇင်ဘာလ4ရက်နေ့မှာဆိုရင်တော့ပရီးမီးယားလိပွဲစဉ်14ဖြစ် Everton အသင်းကိုအဝေးကွင်းမှာသွားရောက်ရှင်ပြိုင်ကစားဖို့အတွက်ရှိနေဆိုပြီးတော့လည်းသိရပါတယ်ဒါအရပရိသတ်များကိုအင်ဂွင်းနောက်ဆုံး4ပွဲဆက်ထိ9ပွဲပျောက်ဆုံးနေတဲ့မန်ယူအသင်းဆွဲတဲ့အကြောင်းကိုတင်ဆက်ပေးခဲ့ရပါ